မာယုံမင်တန်ကြပရိသတ်များမင်္ဂလာပါခင်ဗျာအခုကျွန်တော်ကလွိုင်းလင်းခိုင်နမ်ဆန်မြို့နယ်မမုံမွန်ကျွော်အုပ်စုထဲမှာပါဝင်တဲ့ကုန်းလန်းဆိုတဲ့ရွာကိုရောက်နေရပါဗျာဒီရွာမှာဆိုလို့ရှိရင်ရင်းနှီးလူမျိုးတွေနေထိုင်ကြတဲ့လူတွေပြားတယ်ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်ကရင်းနှီးလူမျိုးတွေလူနေမှုဘဝကိုလေ့လာမယ်ကျွန်တော်ရဲ့အစီအစဉ်ကိုကြည့်ရှုပေးပါအောင်ဗျာ ဒီမှာကျတော့စိုက်ပျိုးကြတော့ဘာတွေစိုက်ပျိုးကြလဲ။ဟိုစပါးပဲရေ။စပါးရေ၊နှမ်းရေ၊ဒီလိုပက်စင်ကုန်။ပက်စင်ကုန်။အော်အော်။ဘာနှမ်းဘောဟုတ်ကဲ့ဟုတ်ကဲ့။ဒါဆိုလို့ရှိရင်ပဲရေ၊နှမ်းရေ၊မိုးစပါးရေပေါ့။အော်ဟုတ်ကဲ့ဟုတ်ကဲ့။ဒီပဲဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့။တို့ကဒီမှာဆိုလို့ရှိရင်ဒါမိုးစပါးပဲအများဆုံးစိုက်ပျိုးကြတယ်။စိုက်ပျ
สภาแท้หมดตัวปุ๊กดิเนี่ยแท้ไปแล้วตุลองท่าละกูเนี่ยติยาได้อะคือดิมาဆိုလို့ရှင်ဒါတီးတန့်အဲ့ဒါအိမ်ဖို့ခင်ဗျာဒါစဘာကိုတူလာမှုတွေတီးတန့်ဆောက်ထားတယ်စဘာချီလို့လည်းတီးရတယ်ကျွန်တော်ထပ်ပြီးလေ့လာကြည့်အောင်ဗျာအေးဘောနော်ကျွန်တော်တို့ကဒီတရာဒီဘက်ဆိုင်တဲ့ခါကျတော့တစ်နှစ်စာလုံးစားဖို့အတွက်စဘာကအများကြီးလိုအပ်တယ်လို့နော်တူလောင်ထားမှုအတွက်နေရာလည်းလိုအပ်တယ်တော်တော်လေးကျန်ဝင်နေဗျအိမ်တလုံးစာလောက်ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အခုကျွန်တော်လေးလာကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒါအိမ်ရဲ့အဝင်မှာကျွန်တော်တွေ့ရတာကဒီမှာစပားပုတ်ရှိတယ်ခင်ဗျာနောက်တစ်ခုကဟိုမှာဘူးတိကျကျွန်တော်မေးကြည့်တယ်ဘာမှသုံးတာလဲဆိုတော့သူကဒီဘူးတိကျကိုဒါရေဘူးနေတယ်အသုံးပြုတယ်နောက်ပြီးတော့ကျွန်တော်တို့ဒါရေခတ်တဲ့နေရာမှာဆိုလို့ရှိရင်ဒီမှာမကြည့်ကြအောင်ပြရေခတ်တဲ့ခွက်လေးနေတယ်အသုံးပြုတယ်ခင်ဗျာသူတို့ကကြတော့ဒီမှာဒါဒီတောက်သုံးရေအတွက်ဆိုလို့ရှိရင်ဒါတွင်းရေကိုအသုံးပြုတယ်အဲပြီးလို့ရှိရင်ဒါသုံးရေအတွက်ဆိုလို့ရှိရင်တော့ဂျွာရဲ့တနေရာမှာပေါ့နော်ဒီကံတူးထားတယ်ခင်ဗျာအဲ့ဒီကနေရေကိုယူတော့အသုံးပြုတယ်လို့ပြရတယ်ခင်ဗျာကျွန်တော်အိမ်ထဲဝင်ပြီးလေ့လာကြည့်အောင်အိမ်တလုံးဆောက်တော့မယ်ဆိုလို့ရှိရင်ကုန်ကြစီတက်တာတော့ဗောလို့ဆိုတော့ရွာမှာပဲဝါးရရှိတဲ့ခါကျဆောက်တော့လဲဝါးနေပဲဆောက်တာဆိုတော့နော်ဟုတ်ပါဘူးအခုကျွန်တော်ရောက်ရှိနေနေကဒါရင်းနဲ့လူမျိုးတွေနေထိုင်နေဒါသူတို့အိမ်ရဒါအဲ့ခန်းလို့လည်းပြောလို့ရတယ်ခင်ဗျာသူတို့ကဒီအဲ့ခန်းမှာပဲဒါဆိုမိဘတွေဒါသားသမီးတွေအိတ်ကြရတယ်အဲပြီးလို့ရှိရင်နောက်တော့ဒါမိဖို့ကြောင်းလည်းဒီအိမ်ထဲမှာပဲထားတာကိုလည်းမြင်ကြရတယ်ခင်ဗျာအခုဒီမှာဆိုလို့ရှိရင်ဒါကြက်တိုက်တဲ့စင်လို့ပြောလို့ရတယ်ခင်ဗျာလူကိုငွေနေပေါ့နော်ပြီးလို့ရှိရင်ဒီမှာဒါဆိုလို့ရှိရင်ဒါအသားငါးတွေဒီမှာကင်လို့ရတယ်ထားလို့ရတယ်ကြက်တိုက်လို့ရတယ်နောက်တော့ဒီမှာဆိုရင်သူတို့ဒါမြင်ကြရတာကဒါသူတို့စိုက်ပြူးမှုတော့ပေါ့နော်သူတွေစိုက်ပြူးမှအသုံးပြုတဲ့မျိုးစိတ်တွေကိုတူလောင်ထားတာကိုလည်းမြင်ကြရတယ်ခင်ဗျာဒီမှာဆိုလို့ရှိရင်ဒါပြောင်းမှုရှိတယ်ဟိုမှာပဲနေရှိတယ်ပြီးတော့တခြားပဲတွေလည်းရှိတယ်ခင်ဗျာဟာတမျိုးလေးထူကြတယ်ကျွန်တော်တို့အခုမှတွေ့ဘူးလားဒီမှာစပန်ထန်လေးနဲ့ဒါရက်လုတ်ထားတာပေါ့နော်ဒါဖျားမှာကတ်ထူတယ်လို့ပြောမှာပေါ့ဟိုဒီမှာဆိုလို့ရှိရင်ဒါဖျားတရားတန်တာ၃ခုမြင်တွေ့ရတယ်ခင်ဗျာနောက်ပြီးတော့ဒါဒီမှာကဒီရင်းနဲ့လူမျိုးတွေဆိုလို့ရှိရင်သူတို့ရဲ့ဒီနေထိုင်တဲ့အိမ်အားဆိုလို့ရှိရင်လည်းနည်းနည်းလေးထူကြတယ်အဲတချို့အိမ်မျိုးတွေတကားပေါက်ကအဲ့နှစ်ပေါက်တော့အဲ့လိုမျိုးမရှိဘူးသူတို့မှာတကားဝင်ပေါက်တစ်ပေါက်ပဲရှိတယ်ခင်ဗျအဲဒီမှာအေကန်ရှိတယ်ပြီးလို့ရှိရင်အခုဒီမှာဒါဆိုလို့ရှိရင်နောက်ထပ်ဒါအထက်မှာတခန်းပေါ့နော်တချို့ကြတော့လည်းနှစ်ခန်းရှိတယ်လို့သိရတယ်ညာတော့ဖြစ်တော့ဒါပုံမှန်တခန်းပေါ့နော်အဲ့လိုတခန်းမျိုးပဲရှိတယ်လို့သိရတယ်ခင်ဗျမင်္ဂလာပါဗျမင်္ဂလာပါရှင်မိုင်ဆွန်ခမိုင်ဆွန်ခအဲ့ဒါကရှမ်းလို့ပြောတာလားရင်းလို့ပြောတာလားရှမ်းလို့ပြောတာနော်မိုင်ဆွန်ခဟုတ်တော့တို့ရဲ့ရိုးရဝန်စားစင်မလို့လဲအိပ်ပါတော့ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဒါဆိုဒီအန်ဒီကအဲ့ဒါအဲ့ဒါပါကောင်းပေါင်းလာလေဒါကောင်းပေါင်းတယ်နော်စာခင်းဖို့နေနဲ့ဟုတ်ကဲ့အာအဲ့အတွက်ရက်နေတာလေအဲ့အတွက်လေအဲ့အတွက်ရက်နေတာပေါ့
တို့ကဒီရက်ကန်ရက်တာပေါ့နော်အများသောအဖြစ်ဒါမင်းကလေးတွေကအသက်15နှစ်ရွယ်မှာစတင်ပြီးတော့ရက်လို့ကြတယ်နောက်ပြီးတော့တို့ဒီမျိုးဒါရက်ကန်ရက်တယ်ဆိုတာကလည်းတို့ရဲ့ဒီကောက်ပဲပြီးနေမဆိုင်ပြူတဲ့အချိန်ပေါ့နော်တို့ရဲ့ဒါအားလက်ရက်ပေါ့နော်အားလက်ရက်အားလက်တဲ့အချိန်မှာပေါ့ဒါမျိုးဒီလိုမျိုးကိုဒါရက်ကန်ကိုပုံမှန်ရက်ကြတယ်လို့ပြရတယ်ခင်ဗျာပုံမှန်ရက်လို့တယ်ပေါ့နော်ရက်လို့ပြောလို့ရှိရင်ဒါတို့ကိုယ်တိုင်ပဲဒီမှာချုပ်လို့ရတယ်လို့ပြရတယ်ခင်ဗျာညာသောအဖြစ်တို့ကတို့အဝတ်စားမှာဆိုလို့ရှိရင်ဒါလိုအပ်တဲ့ဒီအပေါ်ပိုင်းပေါ့နော်အပေါ်ပိုင်းအင်ကြီးဖြစ်ဝတ်ဆင်တဲ့ဂရီပါအစအဲ့ဒါပဲတို့ကဝယ်ကြတာခင်ဗျာကျွန်တော်တို့တို့ကိုယ်တိုင်ပဲရက်လို့တယ်နောက်ပြီးတော့တို့အလှဆင်တာလေးတွေကအစတို့ကိုယ်တိုင်ပြုလို့တယ်လို့ပြရတယ်ခင်ဗျာသူတို့ကတော့ပုံပြင်ပါလို့ပြောတာပေါ့ဟုတ်ဒီခုသူတို့ပြောတယ်ပေါ့နတ်မြတ်ဥစ္စာလမ်းသွိုင်းနဲ့ရေစာတော့ရေတောက်တယ်ရေတောက်တာသူကသူတောက်တဲ့ရေကကျွဲကျွဲပေါက်ထားတဲ့သေးရေဖြစ်တယ်အဲကြောင့်သူကအဲ့ကနေကိုဝင်ရလာပြီးတော့မှသူတို့ကသူတို့ရင်းတဲ့လူမျိုးတွေမွေးလာတယ်လို့သူတို့မှအဲလိုဟာလေးပုံပြင်လေးပုံပြင်လေးရှိတာပေါ့သူကသူတို့ရဲ့အဖေကရင်းနဲ့ဆိုတော့တော်တော်မလို့သူကအနှက်ရောင်ဝတ်တာပုံများတယ်ဩဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဟုတ်ကဲ့နမနမဘယ်လိုခေါ်လဲနန်းကော်အသက်ဘယ်လောက်ရှိရိုက်လဲ73နှစ်ကျောင်းနေလားခုဘယ်နှစ်တန်းရောက်ရိုက်လဲအာ၄တန်း၄တန်းရင်းတဲ့လူမျိုးတွေကဒါတို့အချင်းချင်းကတော့ဒီရင်းဘာသာစကားကိုအသုံးပြုတယ်ဒါပေမဲ့တို့ကအကျောင်းနေကြတဲ့ခါကျတော့တို့ဟိုမှာတော့မြန်မာစကားတော့ပြောတတ်တယ်ကျောင်းရောက်တော့တို့ပြောတယ်ဒါပေမဲ့တို့အိမ်ပြန်လာလို့ရှိရင်ဒါတို့မိသားစုအချင်းချင်းတကယ်ချင်းချင်းဆိုလို့ရှိတာရင်းဘာသာစကားနဲ့ပြောကြတယ်ခင်ဗျာညာတော့အဖြစ်တို့ကတော့ဒီဘာသာစကားဆိုလို့ရှိရင်ဒါ၃မျိုးပေါ့နော်ရင်းဘာသာစကားရယ်ရှမ်းဘာသာစကားရယ်မြန်မာဘာသာစကားရယ်ပေါ့အဲ့ဒီ၃မျိုးကိုဒါပြောဆိုနိုင်တယ်လို့သိရတယ်ခင်ဗျာကျွန်တော်အစောလေးကဟိုရင်းတဲ့လူမျိုးတွေဒါအဝတ်စားကိုလေ့လာတယ်ခင်ဗျာလေ့လာလိုက်တဲ့အခါမှာနောက်ထပ်ကျွန်တော်ထူကြတာပေါ့เนาะကျွန်တော်ထပ်သိခဲ့တာကမင်းကလေးဝတ်စားကြတော့သူကဒါအယူအသက်အရွယ်ကိုလိုက်ပြီးတော့အပြောင်းလဲဖြစ်တယ်ခင်ဗျာကလေးဆိုလို့ရှိရင်ပုံစံတစ်မျိုးဒါအပြိုအရွယ်ဆိုရင်ပုံစံတစ်မျိုးအသက်လက်ဆိုလို့ရှိရင်ပုံစံတစ်မျိုးအသက်ကြီးဆိုလို့ရှိရင်ပုံစံတစ်မျိုးခွဲခြားမှုရှိတယ်ပေါ့เนาะဒါနောက်ပြီးတော့ယောက်ျားလေးကြပြန်တော့ဒါခွဲခြားမှုမရှိဘူးအစတော့ကျွန်တော်လေ့လာခဲ့တဲ့အတိုင်းပဲကလေးအရွယ်ကနေစလိုက်တဲ့ပုံစံကလူကြီးထိပုံစံတစ်ခုတည်းခင်ဗျာဆိုတော့ဒါယောက်ျားလေးကတော့ဒါပုံစံတစ်မျိုးထဲလို့ပြောလို့ရတယ်အခုကျွန်တော်ကထပ်ပြီးတော့သူတို့ဒါဒီမှာဆိုလို့ရှိရင်သူတို့ delete လေးရှိတယ်ဒါအိမ်မိုးမယ်ဆိုလို့ရှိရင်ဒါသူတို့ဘယ်လိုလဲတက်ကြယ်ပေါ့နော်တက်ကြယ်ရတဲ့ပုံစံမျိုးလေးရှိတယ်လေကျွန်တော်သွားကြည့်အောင်အခုဒီအချိန်မှာပဲဒီလိုမျိုးတက်ကြယ်တွေကိုကြိုပြီးရထားမှာဒီအချိန်မှာခေါင်းမိုးကိုပြင်ထားမှာမိုးရင်းကိုအဆင်ပြေမှာပေါ့နော်ဟုတ်ကဲ့ဩနောက်ဒါပြီးတော့ဒီခုဒီအချိန်ကလည်းဒါဟိုလေယာဉ်ရိပ်ပင်တဲ့အချိန်ဖြစ်သွားပြီလေနော်ဆိုတော့ဒါ AC လို့ပဲလုပ်လို့ရှိမှာနော်ဒါဆိုရင်တို့ကကုန်ကြမ်းစိတ်မရှိဘူးပေါ့။ဝါတဲ့ကိုယ်အိမ်မှာရှိတယ်။တက်ကြယ်ကလည်းရွာမှာခူးလို့ရတယ်။ခုတ်လို့ရတယ်ပေါ့နော်။ဆိုတော့ဒါအချို့တို့အေးစစီကွက်ကိုလှုပ်ရုံပေါ့နော်။ဟုတ်ကဲ့။ရောင်းလာတာမရောင်းပြန်ရောင်းသေးလား။မအားတဲ့လူကတော့နော်သူဝယ်ကြတာပေါ့မလုံနိုင်တဲ့လူကမလုံနိုင်တဲ့လူကတော့အဲ့လိုဝယ်ကြတာပေါ့။ဝယ်ကြတာပေါ့နော်။သူကတော့ဈေးမကြီးကြဘူးပေါ့။အင်းကိုယ်ရွာပဲဆိုတော့ဒီလူနဲ့ဒီလူဆိုတော့နော်။အခုဒီမှာနေထိုင်ကြတဲ့ဒီရင်းတဲ့လူမျိုးတွေကသူတို့ကစိုက်ပျိုးလုပ်ငန်းဆိုလို့ရှိရင်မိုးစပါစိုက်တယ်ဒါပဲစိုက်တယ်မြေပဲပေါ့နော်အဲ့တော့နှမ်းစိုက်တယ်ဆိုတော့ဟုတ်ဒီရာဒီရာဆိုလို့ရှိရင်ဒါမိုးစပါလည်းမရှိဘူးပဲနှမ်းနေရတဲ့ရိတ်သိမ်းကြတယ်ဆိုတော့ဒါသူတို့ကအားသွားပြီပေါ့နော်အချိန်အားရတဲ့ရာဒီလို့လည်းပြောလို့ရတယ်နောက်တစ်ခုကဒါအခုဒါမကြခင်ဆိုလို့ရှိရင်ဒါမိုးရဒီရာဝင်တော့မယ်အဲ့တော့သူတို့ကဒါသူတို့အိမ်တွေကိုကြိုတင်ပြင်ဆင်ရတယ်ခင်ဗျာသူတို့ကဒီမှာခေါင်းမိုးနေတယ်ဆိုလို့ရှိရင်ဒါတက်ကြယ်ကိုအသုံးပြုတယ်တက်ကြယ်ကိုအသုံးပြုတဲ့ခါကျတော့လည်းသူတို့ကဒီရွာနားမှာပဲဒီတက်ကြယ်တွေကခုတ်လို့ရတယ်တဲ့ဆိုတော့အေးအေးစစ်စစ်ပဲသူတို့ဒီရွာနားမှာပဲတက်ကြယ်ကိုသူတို့ခုတ်တယ်။ဝါဆိုလို့ရှိရင်လည်းဒါဒီခြံထဲမှာတွေကိုရှိတယ်။ဘဘိုးဝါတွေကအဲ့တော့သူတို့အတွက်ကဒါဘယ်လိုပြောမလဲဟိုအိမ်တလုံးစောက်မှုဆိုလို့ရှိရင်ဒါကုန်ကြစေးကတော်တော်လေးနည်းတယ်။သူတို့ကိုယ်တိုင်ပဲပြုလုပ်ကြတယ်။သူတို့ကိုယ်တိုင်ပဲစောက်ကြတယ်။ဒါပေမဲ့တချို့ကြတော့လည်းဒါမအားတဲ့သူတွေရှိမှာပေါ့နော်။အဲ့ဒီခါကျရင်တော့သူတို့ကဒါဒီမျိုးဒီတက်ကြယ်ရက်ပြီးသားအောင်မှာဒါဝယ်ယူကြတယ်လို့သိရတယ်။ဝယ်တဲ့ခါမှာဆိုလို့ရှိရင်ဒါအချင်းချင်းဖြစ်တော့တကြောင်မလို့သူတို့ဒါကုန်ကြစေးအများကြီးမကုန်ကြဘူးခင်ဗျာ။အခုကျွန်တော်ကထပ်ပြီးတော့တို့လူမျိုးတွေရဲ့ဒါရိုးရရင်ကျင်းမှုနဲ့ဆက်ဆက်နေတဲ့ဒါရိုးရရင်ကျင်းမှုအကားတစ်ခုကိုထပ်ပြီးတော့လေ့လာအောင်ခင်ဗျာဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ဗျာ။ဟောဖန်တီးပြီးတော့တီးဆိုကြမှာတချင်းဆိုမှာလည်းတွေ့ရအချင်းဆိုမှာလားတချင်းမဆိုဘူးနော်ဒီလုံးပဲတော့တက်ပဲပေါ့ဆိုလားတချင်းဆိုလားကွာမတည်းလေဩပါပေါ်မောကွာဟောတာနော်နည်းနည်းဆိုကြတယ်ဟောဆိုကြတယ်
ကသူတို့ကလည်းအားကြောင့်ကျွန်တော်မေးကြည့်နေတာစိတ်ရှိလက်ရှိမေးရတယ်ဘာလို့လဲဆိုတော့တယောက်ကရင်းဆိုတော့လေဈာထဲမှာလဲဈေးမသာစကားနဲ့ပြောတဲ့ခါကျတော့ကျွန်တော်ရဲ့နားမလဲခါကျတော့အခက်ခဲဖြစ်တယ်။ဒါစကားပြန်နဲ့မေးရတယ်ပေါ့နော်။ဟိုသူတို့ကားပြပြပြီးမှာလားတဲ့ဒါခေါကွန်ကားလို့ပြရတယ်ခင်ဗျာ။အဲ့ဒီအကားကဘာလဲဆိုလို့ရှိရင်ကျွန်တော်ဒါသူတို့ရဲ့ယူဆရဆိုလို့ရှိရင်သူတို့
ก็ไม่ตีတော့เออအခုခုနကတော့စဘာစဘာပုတ်ထဲမှာတော့ထည့်ထားလိုက်တယ်ဟုတ်ကဲ့စဘာဆောက်ခေါ်လိုက်ဟုတ်အဲ့ဒါဒီခဲ့တဲ့စဘာပုတ်ထည့်တယ်လीဟုတ်ကဲ့အမအဆိုရှင်ကျွန်တော်မေးကြည့်မယ်เนาะဒါကိုသူကစကြံတွင်းမှာဒီတူရီယာကိုပြုတ်လို့တယ်ဗောနော်ပြုတ်လို့ပြီးတော့ဒီရုပ်စာကိုဒီမှာကတယ်ကပြပြီးတာမျိုးပြန်ပြင်းမသုံးတော့ဘူးသူတို့အိမ်မှာရှိတဲ့စဘာကြီးမှာသူကတင်းထားလိုက်တယ်
ก็ดีวายเอเยซาโอไล่ไปแล้วเนาะดีวาลงเนี่ยอเจบ่เนาะอจีตีบ่หมูตีไปแล้วตัวนี้อตันเนี่ยไปแล้วมั้ยโหอติอยอบ่เนาะเปียงเลยตัวเลยครับเนี่ยเรียบร้อยเลยครับเนี่ยจีจีบ่ครับเนี่ยอะพูดจ้องนี่ด้วยเนี่ยได้อากาศก็ ဒီကာကိုသူတို့ကဒါနှစ်စင်ပေါ့เนาะဒါတကြံတွင်ကာလာပေါ့เนาะအတိအကျပြောမယ်ဆိုလို့ရှင်ဒါတကူလာအပင်တကြံပြီးတဲ့အချိန်မှာဆိုလို့ရှင်နှစ်စင်ပေါ့เนาะဒီမျိုးကာလေးရှိရပြီးတရားလေဒီလိုကားနဲ့ရွယ်ချရဆိုလို့ရှင်သူတို့ကဒါသူတို့ရဲ့ဒါမင်းဆောင်တဲ့ပေါ့เนาะဒါစဘာဆောင်တဲ့ကိုပြန်ပြီးခေါ်ဆိုဖို့အတွက်ရွယ်တယ်လို့သိရတယ်ခင်ဗျာအခုကျွန်တော်ကဒီမှာသူတို့ရဲ့တန်စင်ကိုကျွန်
ားတယ်လို့ပြရခင်ဗျာနောက်တစ်ခုကျွန်တော်ခံစားမိတာကတို့ရဲ့တန်စင်မှာဆိုလို့ရှိရင်ကျွန်တော်နားထောင်နေမှာလीဘယ်လိုပြောမလဲဟိုလွမ်းဆွတ်တဲ့ခံစားမှုလည်းရရှိတယ်ခင်ဗျာတမျိုးလေးနားထောင်လို့လည်းကောင်းတယ်ထူးခြားတယ်လို့လည်းခံစားရတယ်ခင်ဗျာထာယုဘယ်လိုခေါ်လဲဘယ်လိုခေါ်လဲဂျေနာဂျရက်ဂျရက်ဂျရက်Jerash ရင်းနဲ့ဘာသာစကားဆို Jerash လို့ခေါ်တယ်ရှမ်းလို့ကြတော့ P P လို့ခေါ်တာဗောဟုတ်ကဲ့ဟုတ်အခုကျွန်တော်ကြည့်တော့လေဒါကဘူဒီကျောင်းနဲ့တွေ့ရနော်ဘူဒီကျောင်းရဲ့ဒါဝါးတွေဗောနော်ဝါးဟိုမှာရင်းအားကျောင်းပြဒီမှာအပေါက်လေးတွေတွေ့ရမှုတ်တဲ့ခါကျတော့ဘယ်ဘက်ချမ်းမှုတ်တာလဲဒီတရားနေမှုတ်တာဒီတရားနေမှုတ်တယ်မှုတ်ပြီးတော့မှဒါကိုလေးအထွက်ပေါက်ထားနဲ့ထိန်ရလားအတန်ထောက်ဟုတ်အခုမှုတ်တတ်တယ်ဗောနည်းနည်းလေးလက်ကြည့်လေးနားထောင်ကြည့်မယ်ဟုတ်ကဲ့အခုကျွန်တော်ရောက်ရှိနေတဲ့နေရာကဒါဒီကုန်းလန်းရွာရဲ့ရွာအဝင်လို့ပြောလို့ရတယ်ခင်ဗျာရွာအဝင်မှာဆိုလို့ရှိရင်ဒီရေကန်တကန်ရှိတယ်ဒီကန်ဆိုလို့ရှိရင်တော်တော်လေးလက်ကျယ်တယ်အောက်မှာဆိုလို့ရှိရင်အခုအချိန်ဒီသား6ပေလောက်နတ်တယ်လို့ပြောရတယ်ခင်ဗျာဒီရေကန်ကိုဒါကုန်းလန်းရေကန်လို့ခေါ်ကြတယ်ခင်ဗျာမိုးစပါးကျတော့ဒါမိုးရေကိုအာကူပြီးစိုက်ပြီးတော့ကြောင်မလို့အဆင်ပြေတယ်ခင်ဗျာနောက်ပြီးတော့သူတို့ကတခြားသောတီးနှံနေပေါ့နော်ဥမာပဲစိန်ကုန်တို့နှမ်းတို့စတဲ့အခြားသောတီးနှံနေပြီးလဲစိုက်ပြီးတယ်ခင်ဗျာအဲ့လိုစိုက်ပြီးတဲ့အခါမှာဆိုလို့ရှိရင်သူတို့လိုအပ်တဲ့ရေပေါ့နော်လိုအပ်တဲ့ရေကိုဒီရေကန်ကနေပြီးတော့အသုံးပြုတယ်လို့ပြရတယ်ခင်ဗျာဒါအပြင်သူတို့ရဲ့သုံးရေကိုလည်းဒီရေကန်ကိုပဲအားထားရတယ်လို့လည်းပြရတယ်ဒီကုန်းလန်းရေကန်ကဆိုလို့ရှိရင်ဒါဒီရင်းနဲ့ရွာအတွက်ဆိုလို့ရှိရင်ဒါຫນွေမိုးဆောင်300ဒီလုံးမခန့်တဲ့ရေကန်တစ်ခုလို့လည်းကျွန်တော်သိရတယ်ခင်ဗျာဒါပေမဲ့သူတို့က
တော့ 3 ရေကိုကြတော့တခြားနီလန်းနဲ့ရှာဖွေကြတယ်ခင်ဗျာကျွန်တော်တို့အဲ့နီလန်းလေးကိုဆက်လက်ပြီးတော့ကြည့်ရှုရအောင်ဗျာ အခုဒါရင်းနဲ့လိုမျိုးတွေအရဆိုလို့ရှင်တို့ဒါတောက်သုံးရေအတွက်ရေရင်းတူးတွေဒါကိုကျွန်တော်အမြင်တွေ့ရတယ်ခင်ဗျရေရင်းတူးတာကိုကျွန်တော်ကအရင်တော့ကတောက်သုံးရေကိုတွင်းရေကရောက်ရယ်ဆိုတော့ကျွန်တော်ရေရင်းအကြီးလို့ထင်တာဒါအခုတို့ဒူတာကဒီရေခံရဲ့ဘေးမှာရှိတယ်မြေမှာတူးနေတာခင်ဗျဘယ်လောက်ထိနှောက်အောင်တူးမယ်ပြီးလို့ရှင်ရေကြီးချားမို့အတွက်ဘယ်လောက်ထိစောက်မယ်ဆိုတော့ကျွန်တော်စောက်ပြီးတော
အခုဒီမှာရေတွေကတူလိုက်တာက2000ကျော်ကျော်လောက်ရှိမှာခင်ဗျာအခုဆိုအောက်မှာရေကြီးတွေလည်းဒါလုံးဝစိတ်ပြီးထွက်နေခင်ဗျာကျွန်တော်တို့ဒါဒီတွင်းလေးပြေဖို့ဆိုလို့ရှိရင်အချိန်နောက်ထပ်9ဝက်ဒီပါစောင့်အောင်အဲ့တော့ကျွန်တော်တို့ဒီမှာဒီတောက်တုံးကြီးလိုချင်တယ်ဆိုလို့ရှိရင်သူတို့ကကြိုတင်ပြီးတော့ဒီမှာဒီမျိုးရေတွင်းလေးတွေတူထားကြတယ်အဲနိုင်သလားပေါ့ဗျာဟိုတွင်းနဲ့ရှိတယ်ရှိတယ်တွင်းနဲ့ရှိတယ်အဲလူများလာလို့ရှိရင်နောက်ထပ်တွင်းတစ်ခုထပ်တူတာပေါ့တူပြီးတော့မှအဲ့လိုမျိုးရေကြီးကြီးရတယ်ခင်ဗျာအဲ့တော့သူတို့ကဒီလိုလာမယ်လို့ဆိုလို့ရှိရင်ဒါရေကြီးရောက်မှုတော့အနည်းဆုံးတော့ဒါ9ဝက်လောက်စောက်ပြီးတော့မှတောက်တုံးကြီးရရှိခင်ဗျာကျွန်တော်ဆက်ပြီးတော့စောက်ကြည့်ရအောင်ဘယ်လောက်ထိတက်လာမှန်းမသိဘူးရရတော်တော်လေးကြည်တယ်ခင်ဗျဒီရွာမှာကရေကြီးကိုရယူတဲ့စနစ်ကထူကြတယ်ခင်ဗျဒီလိုမျိုးရေလွင်းလေးတွေတူပြီးမှရယူကြတယ်ဒါကဒါရင်းနှီးလူမျိုးတွေရဲ့ထူကြတဲ့ဓလေ့တစ်ခုလို့လည်းပြောလို့ရတယ်ခင်ဗျပရိသတ်ကြီးခင်ဗျဒီနေ့ခီးမဆိုလို့ရှိရင်ကျွန်တော်ကရင်းနှီးလူမျိုးတွေရဲ့လူနေမှုဘဝအကြောင်းကိုပရိသတ်ကြီးလေးလာနိုင်မှုအတွက်ရိုက်ကူတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ပရိသတ်များလည်းကျွန်တော်တို့ရဲ့အစီအစဉ်ကိုချိန်နဲ့နှက်သက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်။မြမယုံမြင်တန်ကြားပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။ဒီမှာကနှစ်စဉ်နှစ်တိုင်းလူမျိုးဒါချောင်းရီစီးတယ်လို့ခေါ်တာပေါ့နော်။ဆွမ်းနာနဲ့တော့လေ။ကြပြီနော်။ဟုတ်ပါပြီ။Oh, come here. Oh, wait, now I'm going to go.